င်္ဂလာပါရှင်။ BDB Business ရဲ့ဂျွန်လ18ရက်နေ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။တင်ဆက်ပေးတော့မယ့်သတင်းတွေကတော့ရောင်းနှိုင်းဝန်ကြီးချုပ်ဦးဖြိုးမင်းတိန်ကိုဆွဆွဲပြစ်တင်ထားတဲ့ပေါ်ထောက်ခံမဲပေးသူမဲပါခဲ့လို့ဆွဆွဲပြစ်တင်မှုမမှန်ကန်ကြောင်းရောင်းနှိုင်းလွှတ်တော်ကဆုံးဖြတ်လိုက်ပါတယ်။ COVID-19 ကြောင့်လက်ရောက်ထွက်ကုန်ထုတ်လုပ်နိုင်စွမ်းတွေရော့ကျလိုက်နိုင်တယ်လို့ပြည်တော်စုဝန်ကြီးဒေါက်တာအောင်သူကအသိပေးလိုက်ပါတယ်။ယခုတောင်းဆွဲနေတဲ့ငွေစက်ကူတွေကိုကိုကြောင့်အောင်ဆန်းရုပ်ပုံနဲ့ထောက်လောက်တော့မယ်ပေါ့ပြည်သူတွေရဲ့သဘောထားအမြင်ကဘလို့ရှိကြပါတယ်လဲစတဲ့သတင်းတွေပါဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးတော့ဖို့ရှိနေပါတယ်ကျွန်မမီဆူဆူပါပါ2020ပြည့်နှစ်မိုးရာသီစိုက်ပျိုးစိတ်ချိတ်ငွေရရှိသူတောင်သူလယ်သမားတွေကိုကိုဗစ် -19 အထူးချိတ်ငွေဖြစ်တဲ့ဧကကိုကြက်5000နှုန်းနဲ့ထပ်ဆောင်ပတ်ပိုးထုတ်ချပေးတော့မယ်လို့စီမံကိန်းပဏာရေးနဲ့စက်မှုဝန်ကြီးဌာနကကြေညာလိုက်ပါတယ်အထူးချိတ်ငွေတက်တန်းဟာမိုးစွားချိတ်ငွေတက်တန်းအတိုင်းဖြစ်ပြီးအတိုးနှုံးကတော့တစ်နှစ်အတွက်5ရက်ကနုံးသတ်မှတ်ထားပါတယ်ဒီ COVID-19 အထူးချိတ်ငွေတွေကိုဂျွန်လကနေစက်တင်ဘာလကုန်ထိကာလအတွင်းမှာထုတ်ချပေးသွားမှာဖြစ်ပြီး2020ပြည့်နှစ်အတွက်အခြားသီးနှံချိတ်ငွေရရှိထားသူတွေကိုလည်းအလားတူထပ်ဆောင်ထုတ်ချပေးမယ်လို့စီမံကိန်းပဏာရေးနှင့်စက်မှုဝန်ကြီးဌာနကကြေညာထားပါတယ်။ဒီချိတ်ငွေဟာတောင်သူလယ်သမားတွေအတွက်အထူးချိတ်ငွေဖြစ်တာကြောင့်တစ်ကြိမ်သာထောက်ချေးပေးသွားမှာဖြစ်လို့တောင်သူတွေအနေနဲ့မြမလယ်ယာဖွဖြိုးရေးပန်ခရိုင်မြို့နယ်ပန်ခွဲတွေကိုဆက်သွယ်ဆောင်ရွက်ကြဖို့တိုက်တွန်းထားပါတယ်။စီမံကိန်းပဏာရေးနှင့်စက်မှုဝန်ကြီးဌာနမြမလယ်ယာဖွဖြိုးရေးပန်ကနှစ်စဉ်စိုက်ပျိုးရှိချိတ်ငွေတွေကိုထောက်ချေးပေးလျက်ရှိပြီးယခုနှစ်မိုးစွားရာသီစိုက်ပျိုးရှိတ်ချင်းငွေတွေကိုမေလ15ရက်မှာစတင်ထုတ်ချေးပေးနေတာဖြစ်ပါတယ်ကိုကိုကျွန်းမြွတ်နဲ့တိုင်းဒေသကြီးလွှတ်တော်ကိုစလဲဦးတင်ဝင်းမှာ32ဦးတို့ကရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုဆွဆွဲပြစ်တင်ထားတဲ့ပေါ်စုံဆက်စစ်ဆေးရေးအဖွဲ့ကတွေ့ရှိချက်တွေကိုလွှတ်တော်ကိုတင်ပြခဲ့ပြီးထောက်ခံမဲပေးသူနေပါခဲ့လို့ဆွဆွဲပြစ်တင်မှုမမှန်ကန်ကြောင်းရန်ကုန်တိုင်းဒေသကြီးလွှတ်တော်ကဆုံးဖြတ်လိုက်ပါတယ်ထောက်ခံဆန္ဒမဲ25မဲတန်းခွဲဆန္ဒမဲ89မဲဖြစ်ပါတယ်ရရှိတဲ့ထောက်ခံဆန္ဒမဲရေအတွက်25မဲဖြစ်ပြီးကိုယ်လည်းစုစုပေါင်းဥယျာဉ်၃ဘုံ၄ဘုံကထောက်ခံခြင်းမရှိသည့်အတွက်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ163ဘုံမှ괴ငါဘုမကွယ်ငယ်300ဆဆဲပြစ်တင်မှုတီမမှန်ကန်ကြောင်းကြေညာပါတယ်ကိုကိုကျွန်းမြို့နယ်မင်းဆန္ဒနယ်မှတ်တိတိုင်းဒေသကြီးလွှတ်တော်ကိုလည်းဥတီဝင်းပါ32ဦးတို့၏ဆဆဲချက်တီမှန်ကန်မှုမရှိကြောင်းစုံစမ်းဆဆဲတွေ့ရှိရပါသည်20ဒုဖြစ်ပါ၏ဖွဲ့စည်းပုံခြေခံဥပဒေ2008ခုနှစ်ပါပုံမှန်250ရာရန်ကုန်တိုင်းဒေသကြီးဆိုရဖွဲ့ဝင်ကြီးချုပ်ဖြိုးမင်းသိန်းတီရန်ကုန်တိုင်းဒေသကြီးတွင်အကောင့်ထဲပေါ်ဆောင်ရွက်မိလုပ်ငန်းများနှင့်ဆက်လင်းသည့်စီမံကိန်းများကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်၏သဘောတူညီချက်ဖြင့်အကောင့်ထဲပေါ်ဆောင်ရွက်ရမည်ဖြစ်တော်လဲရန်ကုန်တိုင်းဒေသကြီးလွှတ်တော်သို့တင်ပြခဲ့ခြင်းမရှိသည်ကိုတွေ့ရှိခဲ့ရပါသည့်ဆိုသည့်ဆွဆွဲချက်ကိုပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံခြေခံဥပဒေ2008ခုနှစ်ပုံမှန်263ပုံမှန်ခွဲကောင်းငယ်ရဖွဲ့စည်းခဲ့သောစုံစမ်းစစ်တေးအဖွဲ့ကပုံမှန်ခွဲဂါကြီးနေကြီးစုံစမ်းစစ်တေးတိခါဝင်ကြီးချုပ်၏ခြေပါချက်များရသလောင်းရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှတားများရသလောင်းအခြားစစ်ဆေးတွေ့ရှိချက်များအရတော်၎င်းမှန်ကန်မှုမရှိကြောင်းစုံစမ်းစစ်ဆေးတွေ့ရှိရပါသည်ထို့ကြောင့်21ထို့ကြောင့်ကိုကိုကျွန်းမြို့နယ်မင်းဆန္ဒနယ်မှတ်တိတိုင်းဒေသကြီးလွှတ်တော်ကိုလည်းဦးတင်ဝင်းပါ32ဦးတို့၏ရန်ကုန်တိုင်းဒေသကြီးဆွေးနွေးအဖွဲ့ဝင်ကြီးချုပ်ဦးဖြိုးမင်းသိန်းပေါ်ဆွဆဲပြစ်တင်မှုနှင့်ဆက်လျင်စုံစမ်းစစ်ဆေးအဖွဲ့တည်ဝင်ကြီးချုပ်၏ခြေပါချက်များအထောက်ထားများမှတ်တမ်းများကိုအသေးစိတ်စုံစမ်းစစ်ဆေးရာတွင်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံခြေခံဥပဒေ
Boma near Chowzatu, Boma Greka Jiba, Sosepi Tinaido, a Chanti Yayani, Nisuni Mishijau, Tibia Abadi, Uli Nami, Fagauza, Uyao, Fagwinti, Utora, Fagwinti, Uwe Puha, Fagwinto, Toti Dine, a Fagwinti. COVID-19ရက်ခတ်မှုကြောင့်လေယာလုပ်ငန်းခွင်တွေထဲမှာတောင်သူတွေရဲ့ရင်းနှီးမြှုပ်နှံမှုနှဲပွားသွားနိုင်တဲ့အတွက်ကြောင့်လေယာထွက်ကုန်ထုတ်လုပ်နိုင်စွမ်းတွေရောကြလာနိုင်တယ်လို့စက်ပြိုရဲ့မွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာအောင်သူကပြောကြားလိုက်ပါတယ်။ကျွန်းလဆက်ရှိနေမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့အတူ ကိုဗစ်19ကပ်ကရောဂါကျရောက်တဲ့အချိန်မှာဒီနိုင်ငံသီးသီးနေနဲ့ကူးစက်ပြန်ပွားမှုအထင်ချုပ်မှုတွေအတွက်ကျန်းမာရေးဆိုင်ရာလူမှုရေးဆိုင်ရာနဲ့စီးပွားရေးလုပ်ငန်းဆိုင်ရာတိုင်းနာမယ့်အစည်းအဝေးတွေကိုထုတ်ပြန်ခဲ့ပါတယ်။ဒီလိုထုတ်ပြန်ခဲ့တဲ့အတွက်ကုန်ထုတ်လုပ်မှုတွေဝန်ဆောင်မှုတွေနဲ့ကုန်သွယ်မှုလုပ်ငန်းတွေမှာနှေးကွေးမှုဆိုတဲ့အကျိုးသက်ရောက်မှုတွေကိုမြ
ကျူးတဲ့ရောက်မှုတွေရရခဲ့ပါတယ်။အဲ့ဒီရလာတဲ့အကျိုးတဲ့အောင်မှုများကတော့ပထမအနေနဲ့ပြောမယ်ဆိုရင်လက်ရှိကုန်စည်စည်မှုနေကွေးမှုများနဲ့တူတောင်သူလမ်းသမားတွေရဲ့စိုက်ပျိုးထွက်ကုန်များကိုစီးကွက်ထိခိုက်မှုနဲ့ရောင်းလိုအားဝယ်လိုအားများတအားမှုကိုမိမိတို့ကြုံတွေ့ခဲ့ရပါတယ်။ဒုတိယအတဲ့ချက်ကတော့ပုဂ္ဂိုလ်လမ်းကြောင်းတွေရဆိုင်သွားတဲ့အတွက်ဒီကအုပ်တင်ဖို့တဲ့ဟုတ်ကဲ
ောက်ထိမ့်သိနိုင်မှုအခြေခံအဆောက်အအုံမပြည့်စုံတဲ့အားနည်းချက်တရားကိုလည်းမြန်မာတို့နိုင်ငံမှာရှိနေပါတယ်တတိယအနေနဲ့တော့နေဆက်ကုံသွေးရေးဒီမှာတစ်ဖက်ကနေမူပါဒအပြောင်းလဲနဲ့တူတင့်ကျက်တဲ့စီစဉ်မှုတွေကြောင့်ကုန်သည်စီစဉ်မှုဟာဒီကာလအတွင်းမှာတုံ့ဆိုင်နေကြတာကိုလည်းတွေ့ရပါတယ်စုထတာအနေနဲ့ကတော့မြန်မာတို့နိုင်ငံအတွင်းမှာအရည်အသွေးစီစဉ်မှုအားနည်းချက်တနည်းအားဖြင့်ပြောမယ်ဆိုတော့လက်များရဲ့ပြေဆုံးမှုမရှိတဲ့အချက်တစ်ချက်ကိုလည်းအားနည်းချက်တစ်ခုအနေနဲ့တွေ့ရပါတယ်ကိုပြင်းစမကတော့ဒီဘက်မှာသွားရောက်လုက္ကိုင်းနေတဲ့လူတွေကနေပြီးတော့ကြီးလက်နေမိသားစုပေါ်မှာဝင်ငွေလှည့်ဖို့လွှဲပြီးပို့နိုင်တဲ့အနေအထားယုံနေသွားတာတွေ့ရပါတယ်ဒါရဲ့နောက်ဆက်တွဲအနေနဲ့ကြီးလက်နေမိမိတို့ရဲ့တောင်တန်းမှာဦးကြီးများအနေနဲ့ချိုးချံချွေတာသုံးသွေးရတဲ့အတွက်လေယာကန်နာမှာကြီးနည်းမြုပ်နှံမှုပမာဏလျှော့ချနိုင်နေဆိုတာသတိထားမိရဖြစ်ပါတယ်ဒါကြောင့်မလို့ထုတ်လုပ်မှုပါဦးရောက်နိုင်မှာဖြစ်ပါတယ်နောက်တစ်ချက်ကတော့သွာလာကန့်တတ်မှုနဲ့အကျိုးဆက်အနေနဲ့လေယာလုပ်ငန်းခွင်နဲ့ကျင်းနေပြပါဆက်ဆက်တဲ့လုပ်ငန်းတွေဟာဒီအသွားလာကန့်သတ်မှုကြောင့်ဝင်ငွေရလုပ်ငန်းတွေကျော်ပါတာကိုတွေ့ရပါတယ်။ဒါတော့ကျွန်တော်အကျိုးသက်ရောက်မှုများမင်းကြီးတွေ့ရှိချက်ဖြစ်ပါတယ မာထင်းတောင်ပြုတ်လောင်စာနေရမှာကံမီဖို့တွေကိုအရင်ကထက်ခုနောက်ပိုင်းမှာတောင်ဆွဲသူပုံများလာနေတယ်လို့ဗိုက်မျိုးကကံမီဖို့ရောင်းဆိုင်တွေထံကသိရပါတယ်ဒီတင်းကိုဗိုက်မျိုးခြေဆိုင်တင်းနောက်ကိုစောစောကပြေပို့ထားပါတယ်ဗိုက်မျိုးမှာထင်းလောင်စာစာဂက်စ်မီဖို့တွေကိုအရင်ကထက်ခုနောက်ပိုင်းမှာတောင်ဆွဲသူတွေပုံများလာနေတယ်လို့ဗိုက်မျိုးကဂက်စ်မီဖို့ရောင်းဆိုင်တွေထံကသိရပါတယ်အရင်ကဆိုရင်ဗိမ့်မြို့မှာဒီရီတော်ထင်းလောင်စာမိသွေးတွေကိုအများဆုံးအသုံးပြုခဲ့တာဖြစ်ပြီးလက်ရှိမှာအစိုးရကဒီရီတော်ပြုံးတိမှုတွေများပြားလာတာကြောင့်တုံးဆွဲကင်းကိုကန့်တက်လိုက်ရကနေအခုလိုဂက်စ်မီဖို့တွေကိုအသုံးပြုမှုများပြားလာတာဖြစ်ပါတယ်ဒီကတော့ဗိမ့်မှာတုံးတဲ့ကဲစားတော့ယူရီးယားဂက်စ်တွေများတယ်ဒီမြန်မာပြားထွက်တဲ့ကဲစားတိတ်ဟောပါ့မနာရှိဖို့ဆိုတော့တုံးတယ်အဲ့လိုမျိုးပေါ့နော်အရင်တော့ gas တုံးတာနဲကြတော့ပေါ့အဲ့ဒီထင်းလို့အဲ့ဒီမီးသွေးလို့တုံးများတယ်ပြီးရင်လူတွေကမတုံးရဲတာလည်းပါတယ်အဲ့လိုပါ
ဖတ်ပေါင်းမှာလို့အဲ့လိုအန်ဒီရရှိမှာဆိုတော့ဒါပေမဲ့တန်းနိုင်ဆိုတော့ဒီအန်ဒီရကိန်းအောင်လို့သုံးဆွဲနီးတွေတော့တင်ပေးတယ်တူလို့ပဲเนาะအဲ့လိုမျိုးပဲအဲ့တော့နောက်ပိုင်းတဖြည်းဖြည်းနဲ့ကဲဆိုတော့လူသုံးပြီးတော့ပုံများလာတော့အဲ့လိုပဲဟောရာခိုင်တော့ရင်တော့20လောက်ပဲရှိမယ်အခုဆိုတော့50ကျော်လောက်တော့ဖြစ်လာပြီเนาะဒီ30တူပုံများလာရင်ဒီတော့ရတာတော့မင်းအားလည်းမြန်နဲ့မြန်တယ်ပေါ့เนาะဒီထင်းလို့မျိုးအခုချိန်စောင့်နေစရာမလိုဘူးပေါ့ကိုလိုချင်သူတို့ဟိုလှုပ်လို့ရအတွက်ดูปู่ก็ไจ่ล่ะวะเนาะไอ้ตัวตกปู่มาล่ะโควิด-19คุเสยโยคะกาลามาหลุต้งกุปิสิอฉุย้องเวยัดตั้นแค่ไปแม้แกสมี้ปู่ย้องเวซีก่อมาတော့ทีไก่หมูไม่ရှိတဲ့အပြင်ပုံမှန်တိုင်းย้องฉะနေရပြီးย้องဆိုင်ရေးအတွက်လဲ3ซ่าလောက်ထိတိုးလာတယ်လို့แกสมี้ปู่လုပ်ငန်းလောက်ไก่နေသူတွေကပြောပါတယ်ကိုဘေကလာမခဲရမ်းခွက်နဲ့ပတ်သက်ပြီးတော့ထိခိုက်တာမျိုးမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့တွေရောအိမ်မှာလည်းပဲဟိုခြေစားနေတဲ့အတွေ့အကြောင်လည်းပဲဟိုဘောရောက်အောင်လည်းပဲမကြောက်တော့ပါဘူးရှင်။အဲဒီထိအစားထိုးနေရမှာအဲဒီခဲကိုတုတ်တယ်နေရမှာပေါ့နော်။ကျမဖေကတော့အတန်းနိုင်ဆုံးတော့သူတို့ရှေ့ပြပါတယ်။ကျမ်းမာရေးတွေကောက်တဲ့အလွယ်တကူတုတ်လို့ရပါတယ်။အခုပြီးတော့လက်ဘက်စေတက်ကြီးကကောက်တဲ့အတွေ့အကြောင်အဲဒီခဲကလည်းပဲဘယ်တော့မှမပြတော့ဘူး။ခုဘိမဆိုလည်းပဲစတေရှင်တကူလေးဟိုဘောစီးနေပေါ့နော်။ကလည်းပဲကျမမကိုဘိုက်ก็แล้วแบบชีแต่ด้วยจ้า gas ก็ปะป้อได้สุดแล้วลงอ่ะไม่ชีบ่อูและชีมาทิ้งล่องสาฤကိုเวยยั่วคักแค่ได้อะเพียง gas มีบุฤကိုปี่ตูฤล้วยเปียงต้มผุดเสียผู้ด้วย gas ย้องชาได้สายอายสุก็ต้มซ้วยมุนี้ปัญญาปายเนี่ยไอ้ตันยางยอกวินส่องมุฤไปลาดาจ้าอะคุโลต้มซ้วยมุฤมะลาดาผิดเด้โลสุบาเด้ทิ้งต้มซ้วยดาจ้ารออะคุเมียวอะลุตะคูลงแม้สุเยตูมีมวยยาได้เฉยไปยามเอ้ยอะล่ะဒီထင်းကကျွန်တော်တို့အခုသုံးမဲ့ဆိုရင်ထင်းက1000ကုန်မဲ့ဆိုရင် gas ကဟိုလား1200လောက်ကုန်တယ်။ဒါမှန်ကိုပေးရဟိုမှာအချိန်ကုန်ရတယ်ဗျအချိန်ဘိုင်းချရမှာတော့အချိန်ကုန်တယ်သားတာပေါ့ gas အရေးရောင်းဝယ်ဈေးကွက်မှာထိုင်းနိုင်ငံကတိုက်ရိုက်တင်သွင်းရောင်းချနေတာဖြစ်ပြီး gas မိဖို့ဘူးအရွယ်စားလိုက်ဈေးကွက်ထဲမှာကြက်1000ကျော်ကနေကြက်2000ကျော်နီးပါးအထိရှိနေတယ်လို့သိရပါတယ်မြန်မာနိုင်ငံတော်ပေါ်ဟိုဘန်ကထုတ်လုပ်သုံးဆွဲနေတဲ့ငွေဆက်ခု14မြို့မှာပိုးချုပ်အောင်ဆန်းရုပ်ပုံနဲ့ရိတ်နှိပ်ထုတ်ဝေမယ်လို့ပေါ်ဟိုဘန်ရဲ့တာဝန်ရှိသူကထုတ်ဖော်ပြောကြားထားပါတယ်။ဒီဘောပြည်သူတွေရဲ့အမြင်ကရောဘယ်လိုရှိနေပါသလဲ။တတိထောက်မစ္စစုမာကအခုလိုပဲမေးမြန်းတင်ဆက်ပေးထားပါတယ်။ကျောင်းအနေနဲ့ဆိုတော့သမီးရဲ့ဟိုအတိုင်းတဲ့လွန်ပေါ့ဒီလိုမျိုးနိုင်ငံခေါင်းဆောင်ကြီးရဲ့ပတ်စံကြီးကိုပတ်စံကိုထုတ်မယ်နဲ့ဓာတ်ပုံပုံနဲ့ပတ်စံထုတ်မယ်ဆိုတော့ကြရတဲ့ဟိုဟာကိုစက်သိန်းတွေတပြန်ပြန်ထားပြီးတော့ပီတိတွေဖြစ်နေဒီလိုမျိုးပဲဖြစ်တင်တာလေနိုင်ငံတကာမှာနိုင်ငံခေါင်းဆောင်တွေရဲ့ပတ်စံတွေကိုရုပ်ပုံတွေကိုဟိုတန်မိုးထားပြီးတော့ထုတ်နေရအဲ့တော့ကြောင့်ဒီမှာလဲမြန်မာပြည်မှာလဲအဲ့လိုမျိုးထုတ်တင်တာကြာပါပြီလို့အခုဒီပတ်စံတွေဒီပတ်စံတွေထွက်လာပြီဆိုရင်အခုလက်ရှိတုံးနေတဲ့ပတ်စံအဲ့လိုမျိုးဟာရှင်သေးပုံပတ်စံတွေကိုပြန်ပြီးတော့သိမ်းမှလာဒီတိုင်းမှာသုံးရင်းနဲ့ပဲတင်ဝမ်းမှလားအဲ့ဒါမျိုးလေးတွေပါတစ်ချက်ပေါ့နော်ဟိုဟာသိကျင်တာအခုဒါပြည်သူတရားအနေနဲ့ပြောကျင်တာဒီလွတ်လပ်ရေးဖခင်ဗိုလ်ချုပ်အောင်ဆန်းကပတ်စံမှာမဟုတ်အခုနိုင်ငံမှာဒီတက်မြန်မာပြည်သူတွေလေးစားရတဲ့ပုံကိုကြီးတွေရှိတယ်အဲ့ပုံကိုကြီးတွေရဲ့ဟိုနဲ့ရုပ်ပုံတွေပါအဲ့ငွေကြေးထဲမှာထည့်ရိုက်မယ်ဆိုရင်ပိုကောင်းမယ်လို့ထည့်မှာပြီးတော့အနာဂတ်လူငယ်တွေအတွက်လည်းဒါကိုယ်နိုင်ငံရဲ့ခေါင်းဆောင်တွေသိသွားတာပေါ့အခုတို့ဒီဗိုလ်ချုပ်အောင်ဆန်းပါတဲ့အမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းပါတဲ့ဒီ1000ငွေဆက်ကူကိုအခုဒါဆိုထုတ်ပြီးပါရပါเนาะထုတ်နေတဲ့အချိန်မှာလက်ရှိနိုင်ငံတော်အစိုးရအဲ့ဒီလက်ရှိဒီလက်ရှိလေပတ်နေတဲ့ဒီ1000အဟောင်းတွေကိုချက်ချင်းသိမ်းတာမဟုတ်ပဲねအခုဗိုလ်ချုပ်အောင်ဆန်းပတ်စံဖြည်းဖြည်းချင်းထုတ်တယ်အဲ့ဒီအတွက်အကိုအမြင်ကတော့ဘယ်လိုလဲဆိုတော့ဒီလက်ရှိငွေကြေးလေပတ်မှုကိုထိခိုက်အောင်မဟုတ်အခုငွေပတ်စံအားလုံးရဲ့ပမာဟိုအရေးအတွက်အကုန်လုံးဒီဗိုလ်ချုပ်ပစံထုတ်ပေမဲ့လည်းအခုအမြင်ကတော့ဒီအရင်သုံးမိသားအဟောင်းတွေကိုချက်ချင်းသိမ်းမယ်လို့တော့မထင်ဘူးတော့အဲ့တော့စိုးရင်စရာလည်းဘာမှမရှိပါဘူးဟုတ်ကိုယ်နိုင်ငံရဲ့နိုင်ငံခေါင်းဆောင်တွေဟာသူများနိုင်ငံနဲ့ရှိရင်သူများနိုင်ငံတွေကဟလာအခက်ဆက်ဆက်ကခေါင်းဆောင်တွေကိုအမှတ်တရအနေနဲ့ဂုံပြူတဲ့အနေနဲ့ထုတ်တယ်ဟလာတရုတ်တွေကိုင်သုံးဆွဲကြတယ်ဟာဒီလိုခေါင်းဆောင်တွေပုံကိုထုတ်မှလည်းကိုင်တဲ့လူကလည်းရိုသေမှာဟုတ်လားဒီတိုင်းဒီချင်းသေးတို့စင်တို့ဘာတို့ကိုင်းနေဆိုတော့ဟိုဒီလိုပဲမှုမဲ့မှတ်မဲ့ပဲတုံးနေကြတာဟုတ်လားနိုင်ငံခေါင်းဆောင်ပုံနေဆိုတော့တရုတ်တွေရှိမယ်နိုင်ငံတကာနဲ့ရှင်ရင်လေသူများနိုင်ငံတွေဖြစ်ရှင်ကိုယ်နိုင်ငံခေါင်းဆောင်ကိုဂုံယူပြီးတော့
ဟောပြပေးလို့ရတာပေါ့ဟာဒါငါတို့ဒီတရားတမ်းမှာဘိုးချုပ်ပုံဟလာတထောင်တမ်းမှာဟလာစောပြောဆိုဥတန်းတို့ပုံဟလာတထောင်တမ်းမှာအဆရာတော်ဆရာတော်ပါဆရာအောင်နဲ့တခင်ကိုတော်မိုင်းပုံတို့ပါလို့ဆိုသူများနဲ့ရှင်ရှင်ပြီးဂုံယူပြီးဖော်ပြပေးလို့ရတော့ဟာဒါဘယ်ခေတ်ဘယ်ခုနှစ်ကအတိုင်းတာမှာဟလာနိုင်ငံနေနိုင်ငံတကာအတိမပြုခဲ့တယ်ဟလာဥတန်းတို့တခင်ကိုယ်တော်မြတ်လို့ဆိုလဲဒါနိုင်ငံတကာသိတာပဲဟလာသူ့ရဲ့စာစုတွေဘာတွေဆိုတာထင်ရှားခဲ့တာပဲအဲ့တော့ဂုံယူစရာရှိတာပေါ့ဖြစ်တာပေါ့နော်ကိုနိုင်ငံအတွက်ဒါတော့နိုင်ငံရဲ့စီမံဘဏ္ဍာဝန်ကြီးဌာနသူ့ရဲ့ဟိုလှုပ်ထုံးလုပ်နည်းနဲ့သွားမှာပဲလေကျွန်တော်တို့ကတွက်ချက်လို့မရအောင်တွက်ချက်လို့သူတို့ကတွက်ချက်ပြီးတော့ဟာဖြည်းဖြည်းချင်းလဲမလားတခါတည်းပဲဒီတိုင်းနဲ့လဲမလားဘာဖြစ်ဖြစ်ကောင်းတာပဲလေငွေကြီးကလည်းရိုင်းကြီးလျှောက်ပြီးတော့စက်ကူရှိတိုင်းထုတ်နေလို့ရတာမှမဟုတ်တာဟာသူ့အတိုင်းတာနဲ့သူ့ဘတ်ဂျက်နဲ့သူသွားမှာရမှာလေငွေကြီးဖောင်းဖောင်းမရှိမှာဒါတွေကတော့သူတို့ဟိုနိုင်ငံတော်အကြီးအကဲတွေကတုံးသက်ဆုံးဖြတ်ပြီးတော့လုံမှာပါပဲကျွန်တော်တို့ကပြောလို့မရအောင်ပြောလို့မတတ်ဘူးပေါ့နော်လူတို့အရင်ဂျင်းနေပါလေလူလေးလေးလေးလက်ခံပါလေဘာပဲဖြစ်ဖြစ်ဟိုဦးလေးတို့တိုင်းပြည်မှာအတိကဦးလေးတို့နားလေဆုံးကလေးတွေလည်းအတိဆုံးဟာဦးလေးတို့အပေါ်မှာအကောင်းငယ်ဆုံးဘိုလ်ချုပ်ဆိုတာဒီဘိုလ်ချုပ်တယောက်ပဲရှိတာလीသူ့အမြဲတမ်းမြင်နေရအောင်လို့လှုပ်ပေးထားနိုင်တာဟုတ်ပဲဒီအချိန်မှမမလှုပ်ဘူးဆိုလို့ရှိရင်နောက်ကိုလုံးမဲ့လူမရှိတော့ဘူးလေသမီးရဲ့အဲ့တော့ကျွန်တော်ဦးလေးတို့ဂျီလဲဂျီနဲ့တည်းလဲလဲလက်ခံပါလေပေးအီဒီဗီဘစ်စနက်ကတင်ဆက်ပေးလိုက်တဲ့သတင်းတွေကိုကြည့်ရှုခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်နောက်ဆောင်ရရှိထားတဲ့စီးပွားရေးသတင်းတွေနဲ့ COVID-19 သတင်းတွေကိုပေးအီဒီဗီဘစ်စနက် Facebook ဆောင်မြင်တာပေးအီဒီဗီဘစ်စနက် YouTube နဲ့ www.peedivbusiness.com တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်ကိုရိုနာဗိုင်းရပ်ကပ်ဆိုးမှအမြန်ဆုံးလွတ်မြောက်ပါစေကြောင်းဆုတောင်းပေးလိုက်ပါတယ်ရှင်